Alo mẹ, ta cô nhà sau này chăm phụ lô đấy. Alo mẹ mình là ba, anh giống sao bây giờ sẽ gặp nhau mà số gì? Ta cô nhà sau này, ta cô nhà sau này chăm ai cái sai phụ lô đấy, bị đồ lo gì? Đi trên khắp mà chỉ biết đó, ba nè nè, ta xin ya đi bộ đó cả, bị gì chỉ bảo đấy. Chỉ là đuôi, bọn nó, chỉ là đuôi tôi để khai ra đó. Cái chuyện lộ anh giống sao bây giờ biểu mà bỏ. One ball musha ni yong phe grind sora ai yo bo da so lo shin no jailan wa do ti lai me chano atan do ma de so lo shin la pyin pe bo one ball musha ni yong phe grind sora ai yo chano kchi myo nwe su de a long ko ayan chit pare chano mait set ta ba kaja ai e bo no jailan du wa do ko tin mo lo ko aw lwin no ko tin nai no bo no a long a kou long shi jaအဲ့တော့ကျွန်တော်တို့ကအာနာရှင်ကိုဖတ်တတ်ဖို့လို့လူတွေအကုန်လုံးကကျွန်တော်တို့ဒီနှစ်ပေါင်း30အတော်အတွင်းမှာဒီနှစ်ပေါင်း30အတော်အတွင်းမှာသတင်းဌာနတွေအထူးသဖြင့်ပေါ့ VOA တို့ BBC တို့ RFA တို့ကကျွန်တော်တို့တော်လှန်ရေးအဖွဲ့အစည်းတွေဘာဆက်လုပ်မလဲဆိုတဲ့ကိစ္စကိုပဲသူတို့ကမေးကြတယ်မြန်းကြတယ်ကျွန်တော်တို့ရဲ့လမ်းကြောင်းတွေကိုပြောလို့ရှိရင်အလေကားတက်နဲ့စစ်တပ်ကိုသတင်းပေးတယ်လို့ဖြစ်နေကျွန်တော်သတင်းဌာနတွေကိုဆွဲတာမဟုတ်ဘူးသတင်းဌာနတွေဆိုတာကပြည်သူလူထုသိအောင်ဖော်ပြရမယ်တာဝန်ရှိသတင်းဌာနတွေဆိုတာကပြည်သူလူထုသိအောင်ဖော်ပြရမယ်တာဝန်ရှိတယ်သို့တော့သူတို့ကလွယ်ကူဆက်သွယ်မေးမြန်းလို့ရတဲ့ကိစ္စရှိတာ哦လွယ်ကူဆက်သွယ်မေးမြန်းလို့ရတဲ့အခါကျတော့ဘယ်သူတွေပဲရှိလဲဆိုတော့ကျွန်တော်တို့တော်လှန်ရေးအဖွဲ့အစည်းတွေပဲရှိတော်လှန်ရေးအဖွဲ့အစည်းတွေမှာလည်းဖိုးပြောခြင်းတွေအများများတယ်ကျွန်တော်တို့ကတော့သိတယ်မလားအမေရိကန်သမ္မတနဲ့ဆက်သွယ်ထားပြီကျွန်တော်တို့ကတော့သိတယ်မလားအလာရှင်မြတ်နဲ့ဆက်သွယ်ထားပြီကျွန်တော်တို့ကတော့ Jesus Christ နဲ့ဆက်သွယ်ထားပြီကျွန်တော်တို့ကတော့ဂေါရမမြတ်စွာဘုရားနဲ့ဆက်သွယ်ထားပြီကျွန်တော်တို့ကတော့သိတယ်မလားအခုမနက်ဖြန်တပတ်ပဲဗမာပြည်ကိုတက်ပြီးတော့သိမ်းတော့မယ်ဆိုတဲ့ဖိုးပြောခြင်းတွေကလည်းအများကြီးရှိတယ်အဲ့တော့တစ်ချက်ကအာနာရှင်ကဘယ်လမ်းကြောင်းကိုသွားမလဲဥပမာအခုမင်းအောင်လှိုင်ဘယ်လမ်းကြောင်းကိုသွားမလဲအဲ့ဒီမင်းလက်အောင်လှိုင်သွားမဲ့လမ်းကြောင်းကိုကျွန်တော်တို့ကဖတ်တတ်ဖို့လို့ဗမာတွေပြောတဲ့စကားတစ်ခုရှိတယ်နော်ဗမာပြည်သူတွေပြောတဲ့စကားရှိတယ်ခွေးကိုတောင်ကြောင်ပိတ်ကြိုက်ရိုက်လို့ရှိရင်ကြိုက်တယ်ပေါ့ကျွန်တော်တို့ခွေးကိုကြောင်ပိတ်ပြီးရိုက်เสียလို့လားခြံစည်းရုပ်ခတ်ပြီးဒုတ်နဲ့ထိုးတော့မှအဲ့ခွေးကသိမ်မဲ့ကိစ္စအဲ့ဒါမျိုးကိုဗမာတွေကမစင်စားဘူးငါတို့ထွက်ပြေးမယ်ဆိုတဲ့အပေါက်ပေါ့သူတို့ကိုထွက်ပေါက်ပေးရမယ်ဆိုတဲ့အပေါက်ပေါ့ခွေးကိုတောင်ကြောင်ပိတ်ရိုက်လို့ရှိရင်ပြန်ကြိုက်တယ်ပေါ့ဟာငါတို့ကခွေးမှမဟုတ်တာငါတို့ကလူတွေခွေးကိုကြောင်နဲ့ပိတ်ထားပြီးသွားလို့ရှိရင်အဲ့ခွေးကိုဘယ်လိုသတ်ရမလဲဆိုတဲ့ကိစ္စကိုစဉ်းစားဖို့ကိုယ့်ကိုမထီအောင်လှန်နဲ့လှမ်းထိုးမလားတုံးနဲ့ထိုးမလားတခါကြတော့ကျွန်တော်တို့ကအတွေးအခေါ်တွေကနည်းနည်းဖြန့်ကျက်ပြီးတော့တွေးဖို့လိုတယ်အတွေးအခေါ်တွေကဖြန့်ကျက်ပြီးတော့တွေးဖို့လိုတယ်ဟိုရှေးလူကြီးစောက်သုံးမကြတဲ့ရှေးလူကြီးတွေပြောတဲ့စကားကိုအသေးကြက်ထားပြီးတော့ရှောက်ပြီးတော့သိရမလားဟိုပြောတီပြောရှောက်ပြောနေလို့မရဘူး950ဇန်နီပတ်တွေဖတ်ပြီးတော့နောက်ဆုံးကြတော့ဖះဖြစ်ပါတယ်ရှောက်အော်နေလို့မရဘူးခစ်ကြီးကပြောင်းသွားပြီဒါအခုဒီမှာရှိနေတဲ့ဖိုးဖွားတွေဦးတော်တွေကိုမမတွေညီတွေညီမတွေပေါ့အမတာလီစွာတွေပေါ့ကိုထွန်းလှိုင်ပေါ့နော်ဒီလိုမျိုးတာလီစွာတွေခင်ဗျားတို့ဖြည်းဖြည်းတိချာစဉ်းစားဖို့လိုတယ်တစ်ချက်နိုင်ငံတနိုင်ငံမှာစစ်တပ်ရှိဖို့လိုလားခင်ဗျားတို့ကပြောလိုက်မယ်စစ်တပ်မရှိရင်ပြဿနာတွေတက်သွားမှာပေါ့စစ်တပ်မရှိလို့ရှိရင်တိုင်းပြည်ကြီးရောလူတကာအကုန်လုံးကလာပြီးတော့ဒီမှာဒုက္ခပေးမှာပေါ့ခင်ဗျားတို့နေဝင်းအာဏာသိမ်းတဲ့1962ကနေပြီးတော့အခု2021အထိဘယ်နိုင်ငံဗမာပြည်ကိုစစ်လာတိုက်နေလို့လဲဘာမှစစ်တိုက်စရာမလိုတရုတ်တွေပတ်စံရှိတယ်ရန်ကုန်မှာခင်ဗျမြေကောက်ဝယ်ထားလိုက်မယ်တရုတ်တွေပတ်စံရှိတယ်အေယာဝတီမြစ်ဆုံကြီးကိုတက်သိမ်းလိုက်မယ်
ထိုင်းနိုင်ငံလည်းခင်ဗျားတို့စစ်လာမသိဘူးသူတို့လိုချင်တဲ့ project တွေသူတို့ကသူတို့စာချုပ်စာတမ်းနဲ့လုပ်လိုက်တယ်ဗမာတွေဘာလုပ်လို့ရလဲဗမာတွေဘာမှလုပ်လို့မရဘူးတစ်ချက်ငါတို့မှပတ်စံမရှိဘူးနှစ်ချက်ငါတို့မှနီးပညာမရှိဘူးသုံးချက်ငါတို့မှလူသားရင်းမြစ်မရှိဘူးဒီစစ်တပ်ကြီးရှိနေတဲ့အတွက်ငါတို့မှဘယ်လိုပြောမလဲဆိုတော့အရန်ကိုငွေကြေးလိုအပ်နေတယ်ဆိုတဲ့ကိစ္စမျိုးဘာဖြစ်လို့ခင်ဗျားတို့မစင်းစားတတ်တာလဲမတွေးတတ်တာလဲဟာခင်ဗျားတို့ဥပမာတစ်ခုပြောမယ်ဆိုလို့ရှိရင်ဘူတန်မှာစစ်တပ်ရှိလို့လားဟာဆွစ်ဇာလန်မှာခင်ဗျားတို့ပြောနေတာကမ္ဘာမှာအကောင်းဆုံးဆိုတဲ့ Federal နိုင်ငံဆွစ်ဇာလန်မှာစစ်တပ်ရှိလို့လားစစ်တပ်ရှိတယ်ဆိုရင်တော့အဲ့စစ်အသုံးစိတ်ကိုဘယ်လောက်သုံးနေလို့လဲခင်ဗျားတို့ရှေ့တုန်းကလူကြီးတွေပြောသွားတယ်ရှေ့တုန်းကလူကြီးတွေပြောသွားတယ်အဲ့ရှေ့တုန်းကလူကြီးတွေဘန်ကောက်တောင်ရောက်ဖူးရဲ့လားမြဝတီနယ်စပ်တောင်ရောက်ဖူးရဲ့လားရွှေတကုံဖျားတောင်ဖူးဘူးလို့လားစောက်ရင်းပါပဲနဲ့ကတော့ပါရဲ့အိမ်မာနေရွာဦးကျောင်းသွားပြီးဟိုပြောဒီပြောနေဖုန်းကြီးပြောတဲ့စကားနားထောင်ပြီးတော့ရှောက်ပြီးတော့ဟိုပြောဒီပြောတွေပြောနေတာရှေ့ခေတ်ကဗမာတွေဆိုတာခင်ဗျာကတော့ပါရဲ့ကိုရက်ကိုရွာနေဘဲမှာရှောက်သွားတဲ့လူတွေမဟုတ်ဘူးစောက်ရင်းပါတဲ့စကားတွေရှောက်ပြောနေတာရှေ့ခေတ်ကဗမာလူကြီးတွေဆိုစောက်သုံးစမ်းမှကြားတဲ့ကောင်လေတကောင်းမှမပါဘူးဒါစော်ကားပြောတာမဟုတ်ဘူးခင်ဗျားတို့နိုင်ငံတကာရဲ့အတွေ့အကြုံတွေနဲ့ရှင်ကြည့်အခုအချိန်ကြီးရှိနေတော့ဖိုးလာမင်းကြီးရဲ့ထမင်းစီဆန်းနဲ့ရွှေလင်မန်းနဲ့ပေးပါရွှေလင်မန်းပြဿနာမရှိဘူးအဲ့ထမင်းအာဟာရမရှိဘူးရွှေလင်မန်းကပဲပတ်စံရှိတာရှစ်ခေတ်လူကြီးတွေဆိုတာကတော့ပါရဲ့ပတ်စံရှိလို့ရှိရင်ငါသမီးဟိုဘရင်နဲ့ပေးစားမယ်ဆိုတဲ့ကောင်မျိုးတွေကြီးပဲဗမာလူကြီးအများစုပါဒီလိုမျိုးသေးသေးချာချာစဉ်းစားဖို့လိုတယ်ကျွန်တော်တို့ကရှေ့လူကြီးတွေကိုကျွန်တော်တို့ကစော်ကားနေတာမဟုတ်ဘူးအခြေအနေအမှန်တွေကိုပြောပြနေတာကျွန်တော်ပြောတဲ့စကားရှိတယ်မင်းတို့ရှေးလူကြီးတွေအမြင်ကျဲတယ်ဆိုတာအညာပေါ်မှာထမ်းမင်ပေါ်လျှောက်တတ်တာအဲ့ခေတ်တော့မှထမ်းမင်ကအမြင်ဆုံးထမ်းမင်ပေါ်တက်ပြီးကြည့်ပြီးတော့ဟာရေးလဲလဲအမြင်တွေကျဲနေတာအဲ့ရှေးခေတ်ကလူကြီးတွေဘာထွင်သွားခဲ့တာရှိဘူးလို့လဲကနောင်မင်းသားကြီးထွင်နေဆိုတာသူပညာတော်သင်လူငယ်တွေနိုင်ငံတကာကိုရောက်သွားတဲ့အတွက်ကနောင်မင်းသားကြီးကရေမြုံမုံထွင်လို့ရတာမဲနဲ့ဇက်တဲလို့ရတာအခုခေတ်မှာမဲနဲ့ဇက်လည်းဘယ်ကောင်းမှစိတ်ဝင်စားတော့အင်ကြီးတောင်မှတစ်ခါသုံးအင်ကြီးတွေဝစ်နေတာအဲ့တော့ကျွန်တော်အခုခေါင်းစဉ်ပေးထားတဲ့အတိုင်းပဲမင်းအွန်လိုင်းကိုကျွန်တော်တို့ကဖတ်တတ်ဖို့လို့မင်းအွန်လိုင်းကိုဖတ်တတ်ဖို့လို့တယ်ခွေးကိုကြောင်ပိတ်ပြီးတော့ရိုက်သတ်ဖို့လို့တယ်ကိုမထိအောင်ဘလို့ကာကွယ်မလဲဆိုတဲ့ကိစ္စပဲမင်းတို့ဗမာစစ်တပ်ကကောင်းတယ်ဘာလို့ကောင်းတာလဲဗိုလ်ချုပ်အောင်ဆန်းတီထောင်ထားတဲ့စစ်တပ်ဘာလို့ကောင်းတာလဲဗိုလ်ချုပ်အောင်ဆန်းတီထောင်ထားတဲ့စစ်တပ်ကိုသခင်ဆိုးကပါပြောလဲလက်ကွယ်ညတကောင်ရန်ရွှေတကုံဖျားဆောင်နှမ်းမှာဖာတယ်နဲ့ဝရမ်းပြေးနဲ့ဆက်ရထားတဲ့စစ်တပ်အဲ့ဒီစစ်တပ်ကဘာလို့ကောင်းပါလဲရဲဘော်သုံးချိတ်ဆိုတဲ့ကောင်တွေကဓာတ်6ချက်လောက်ထိုးဂျပန်မှာဓာတ်6ချက်လောက်ထိုးပြီးကိုဗိုလ်ချုပ်လောက်လာတယ်ထိုင်းမှာရှိတဲ့ဖာတယ်တွေဖာကောင်းတွေဝရမ်းပြေးတွေအကုန်လုံးကိုဖွဲ့ပြီးတော့ BIA တက်မတော်ကြီးဖွဲ့ထားတာအဲ့ဒီစစ်တပ်ကဘာလို့ကောင်းပါလဲဓာတ်6ချက်လောက်ထိုးတဲ့ကောင်ကစစ်ဥပဒေတွေကိုချက်ချင်းဖတ်လို့ရမှာလားဂျပန်မှာစစ်ဥပဒေရှိလားဖတ်စစ်မှာစစ်ဥပဒေရှိလားအဲ့လိုဘာမှစပြီးတော့တီထောင်ထားပြီးစောက်ရင်းပါတဲ့စစ်တပ်ကြီးကိုကောင်းတယ်ပြောနေတာအောင်ဆန်းစုကြည်ရဲ့လှကြော်စောရဲ့ဆိုတဲ့မိမ2ယောက်လောက်ပဲရှိတာဗမာတွေအားလုံးကအောင်ဆန်းကိုသူတို့ကအောင်စီရလို့ထင်တာလူမျိုးကြီးဝါဒကဗမာတွေမှာရှိတယ်ဒါကကျွန်တော်တို့ကရန်လိုက်ပြီးတော့တိုက်ပေးနေတာမဟုတ်ဘူးလူငယ်တွေတွေးနိုင်အောင်ခေါ်နိုင်အောင်ကျွန်တော်ကပြောပြနေတာခင်ဗျားတို့ပြောမဲ့စကားကပါလေဟာဒီကောင်အောင်ဆန်းကိုမုန်းနေလို့ဒီကောင်အောင်ဆန်းစုကြည်ကိုမုန်းနေလို့ဒီကောင်ကလှကြော်စောကိုမုန်းနေလို့မဟုတ်ဘူးလူငယ်တွေတွေးတတ်ခေါ်တတ်မြင်တတ်အောင်ကျွန်တော်ကပြောပြနေတာမွန်းလဖိုင်ဟယ်လိုတဲ့ဟယ်လိုဒေးဗစ်လန်ကပြောတယ်လွတ်လပ်ရေးတော့ယူပေးခဲ့တာပဲလေတဲ့လွတ်လပ်ရေးယူပေးတာမဟုတ်ဘူးအချောင်နိုင်ခဲ့တာအင်္ဂလိပ်လိုချင်တာကိုသိတယ်မှာအင်္ဂလိပ်ကအလဲကားပေးရမယ့်ဟာကိုကပတ်စံပေးပြီးတော့လွတ်လပ်ရေးယူတာသမိုင်းနေသေးသေးချာချာသိဖို့လိုတယ်အောင်ဆန်းမလုပ်လဲလွတ်လပ်ရေးရမှာပဲဗမာတွေထိုင်းနေရင်တော့မှလွတ်လပ်ရေးရတော့ကိုသမိုင်းနေသေးသေးချာချာသိဖို့လိုတယ်သမိုင်းနေသေးချာမသိဘဲနဲ့အောင်ဆန်းလွတ်လပ်ရေးယူပေးခဲ့တယ်အောင်ဆန်းလွတ်လပ်ရေးယူပေးတာမဟုတ်ဗမာတွေအဲ့ချိန်မှာထိုင်းနေရင်တော့မှလွတ်လပ်ရေးရတော့
အင်္ဂလိပ်ကတရုတ်ကိုစစ်ရှုံးနေပြီအင်္ဂလိပ်ကအိန္ဒိယကိုစစ်ရှုံးနေပြီဗမာတွေကငြိမ်းမနေဘူးအောင်ဆန်းတယောက်တည်းထချနေတာမဟုတ်ဘူးဗမာပြည်တပြည်လုံးကအင်္ဂလိပ်ကိုမကြိုက်ဘူးလွတ်လပ်ရေးဟိုဘယ်လိုပြောမလဲ independence ပေါ့ဘယ်လိုပြောမလဲလွတ်လပ်တဲ့ဟာကိုလိုချင်တယ်ကိုယ့်နယ်မြေကိုအုပ်ချုပ်ချင်တယ်အောင်ဆန်းဆိုတာပုံမလေးလေးပြောရင်အဲ့ခေတ်ကသခင်သန်းထုံးတို့သခင်စိုးတို့နော်ကျန်တဲ့လူတွေအကုန်လုံးပဲပုံမလေးလေးပြောလို့ရှိရင်ဝီရသူလိုပဲအဲ့ဒီလူတွေပေးတဲ့ idea ကိုယူပြီးအောင်ဆန်းအထပြောတဲ့ကိစ္စပဲရှိတယ်ခင်ဗျားတို့ထင်းနေသလိုအောင်ဆန်းဟိုဘောရမမြတ်စွာဘုရားလည်းမဟုတ်ဘူးအလာရှင်မြတ်လည်းမဟုတ်ဘူး Jesus Christ လည်းမဟုတ်ဘူးအောင်ဆန်းအလီစာချုပ်လက်မှတ်ထိုးတဲ့အချိန်မှာအောင်ဆန်းဘာတွေပေးခဲ့သလဲနောက်ဆုံးကုန်ပြောရင်ခင်ဗျားတို့ဗမာတွေအမြတ်တနိုးဖြစ်နေတဲ့ဟိုဘရင်ထိုင်ခဲ့တဲ့တလုံကြီးတောင်မှအောင်ဆန်းပြန်တောင်းနိုင်လို့လားအင်္ဂလိပ်တွေယူထားတဲ့ဟာအောင်ဆန်းအိမ်မှာလွတ်လပ်ရတဲ့အချိန်ငါတို့ဒီဘရင်ငါတို့ဘရင်တီဘောမင်းနောက်ဆုံးထိုင်ခဲ့တဲ့ထိုင်ကုန်ငါတို့ကိုပြန်ပေးဆိုပြီးတော့တောင်မှအောင်ဆန်းတောင်းနိုင်တဲ့အဆင့်တန်းမဟုတ်ဘူးဒါတွေကလူငယ်တွေတည်တည်ချာချာခင်ဗျားတို့တည်တည်ချာချာသမိုင်းတွေတည်တည်ချာချာသိပြီဆိုလို့ရှိလို့ရှိရင်ခင်ဗျားတို့တည်တည်ချာချာစဉ်းစားလို့ရတယ်ဆုံးဖြတ်လို့ရတယ်ရိုးကုံလေးတော့ရှိပါတယ်တဲ့ကိုဒေးဗစ်လန်ကျွန်တော်လာစနေတယ်ရိုးကုံရှိတာဘာရှိလို့လဲခင်ဗျရွှေတမသားလောက်ရှိတဲ့သမီးလေးနှစ်ခတ်ကိုတော့မှဝယ်ဖို့ပတ်စံရှိတာမဟုတ်ဘူးဒါပေမဲ့တာဝါလေးလန်းအိမ်ကြီးကြတော့တက်နေတာအဲ့ဒါရိုးကုံလေးလားဒါမျိုးတွေပေါ့လူတွေအကုန်လုံးကဟိုစကားပြောတဲ့အခါကြလို့ရှိရင်ဒါကိုဒေးဗစ်လန်ကိုဘယ်လိုပြောမလဲကျွန်တော်ကဟိုစွာပေးနေတယ်ပဲထင်တယ်ဒီမှာလူငယ်တွေသိအောင်သူမေးတယ်ပဲကျွန်တော်ထင်တယ်ကျွန်တော်စိတ်မဆိုးတဲ့အပြင်သူ့အရန်ကျေးဇူးတင်တယ်အာဘောကကိုဒေးဗစ်လန်အောင်ဆန်းရိုးကုံလေးရှိတယ်တဲ့အောင်ဆန်းရန်ကုန်ကနေပြီးတော့နတ်မောက်ကိုသွားတာကျွန်တော်သမီးလေးအောင်ဆန်းစုကြည်မှာနကကလေးတောင်မှဝယ်ဖို့မရှိဘူးကျွန်တော်မှနှစ်ပေါက်ရှိတယ် sorry နကကလေးရွှေတမသားလောက်တောင်မှဝယ်ဖို့မရှိဘူးအောင်ဆန်းစုကြည်ကနော်အောင်ဆန်းစုကြည်အတွက်ရွှေနကကလေးတောင်ဝယ်ဖို့မရှိကောင်ကခင်ဗျတာဝါလေးလန်းအိမ်ကြီးကဘိုးကျောင်းအောင်ဆန်းပိုင်ဖြစ်သွားတယ်လေဘယ်ရမြေကရန်နဲ့လဲဘယ်ရနေသူပတ်စံနေရတာလဲချက်ချင်းဟဲ့ထားပေါ့အဲ့တော့ကျွန်တော်ဒီကိစ္စတွေကအခုကဟိုဘယ်လိုပြောမလဲဆိုတော့ကိုဒေးဗစ်လန်စပြီးလို့ဒါကျွန်တော်ကနေပြီးတော့အခုဒါပြောပြရတာရိုးကုံလေးရှိတယ်ဘာရိုးကုံလဲတစ်ချက်မေးကြည့်ပါဦးဘာရိုးကုံလဲနိုင်ငံရေးရလဲအောင်ဆန်းမှာရိုးကုံမရှိဘူးဖဆပါလာကိုခင်ဗျဖဆပါလာမှာခင်ဗျဗမာပြည်ကွန်မြူနစ်ပါတီကိုနဲ့တွဲတိုက်တဲ့လူတွေအကုန်လုံးကိုမောင်းထုတ်ခဲ့တဲ့ဟာဘာရိုးကုံလဲနိုင်ငံရေးမှာလည်းရိုးကုံမရှိဘူးအင်္ဂလိပ်ကအလိုလိုနေနဲ့လွတ်လပ်ရေးပေးတော့မယ့်ဟာကိုဗမာပြည်ကစစ်မြအကုန်ရောက်ပြီးတော့ခင်ဗျရာဇပလင်တော့မှပြန်ပြီးတောင်းနိုင်တဲ့အဆင့်တန်းမရှိတဲ့ဟာအောင်ဆန်းစုကြည်မှာအောင်ဆန်းမှာနိုင်ငံရေးရလည်းရိုးကုန်မရှိဘူးခင်ဗျားတို့ဒီခေတ်မှာတော့မှဝီရသူနောက်ကိုလိုက်တဲ့လူလူကြီးကအများကြီးဒီခေတ်မှာတော့မှအောင်ဆန်းစုကြည်နောက်ကိုလိုက်တဲ့လူလူကြီးကအများကြီးအဲ့ဒီခေတ်မှာအောင်ဆန်းနောက်ကိုလိုက်သွားတဲ့လူလူကြီးများတဲ့ကိစ္စဘာမှဟိုခင်ဗျဟိုအံ့အားသင့်စရာမလိုဘူးအခြေအနေနဲ့တေးသေးချာချာတွက်ချက်ကြည့်လွတ်လပ်ရေးရမယ့်ကိစ္စအောင်မပြောနဲ့လွတ်လပ်ရေးရမယ့်ကိစ္စအောင်မပြောနဲ့ဗမာတွေကြည့်လေဟိုဓမ္မစေတီခေါင်လောင်ကြီးရမယ်ဆိုပြီးတော့စံလေးနဲ့ငကားမင်းနောက်ကိုတော့မှဗမာလူထုဘလောက်လိုက်သွားလဲဆိုတာလွတ်လပ်ရေးရမယ့်ကိစ္စလောက်ကိုမပြောနဲ့နော်အောင်ဆန်းလွတ်လပ်ရေးရအောင်တောင်းပေးမယ်လို့ပြောလိုက်တာနဲ့ခင်ဗျားလည်းလူတွေအကုန်လုံးကဟုံးဆိုပြီးတော့လိုက်သွားတာလေဒီခေတ်မှာတော့မှခင်ဗျားစဉ်းစားကြည့်လေသိမ့်စိန်ခေတ်မှာဓမ္မစေတီခေါင်လောင်ကြီးပြန်ဖော်မယ်ဆန်လင်းနဲ့ငကားမင်းမြကလည်းလူလူကြီးအကုန်လိုက်သွားတာဝီရသူပြောလို့ရှိရင်လူလူကြီးအကုန်လိုက်သွားတာလူကြီးနိုင်ငံရေးရေချိန်မြင့်နေဆိုပြီးတော့ရှောက်ပြောနေကြတာလေခင်ဗျားတို့လိုချင်တဲ့အချိန်ကျရင်ခင်ဗျားတို့နိုင်ငံပြည်သူလူထုနိုင်ငံရေးရေချိန်မြင့်နေပြောတာခင်ဗျားတို့ဗမာပြည်မှာခင်ဗျားတို့သမိုင်းနေသေးသေးချာချာသင်ကြရရဲ့လားခင်ဗျားတို့ဗမာပြည်ကအခြေအနေသေးသေးချာချာမှန်မှန်ကိုသိရဲ့လားခင်ဗျားတို့ဟိုဘယ်လိုပြောမလဲဆိုတော့အောင်ဆန်းဘက်ကလူတွေနဲ့ကြီးပဲမဟုတ်ဘဲနဲ့နော်ဗမာပြည်ကွန်မြူနစ်ပါတီဘက်ကလူတွေနဲ့ခင်ဗျားတို့ဘယ်လောက်ဆက်ဆံမှုလဲတကယ်ကိုဂျားနေတဲ့လူတွေနဲ့ဘယ်လောက်ဆက်ဆံမှုလဲဟာတကုံတာယာကနေပြီးတော့ရန်သူကိုမိတ်ဆွေလောက်ရမယ်တကုံတာယာဘာလဲဆိုတဲ့လူကိုသေချာသိဖို့လို့တကုံတာယာဆိုတာကတော့ပါရဲ့ဘိုင်ဆက်ရှူရယ်လားကတော့ပါရဲ့ဟိုမိုလားကိုသိတာမဟုတ်ဘူးအဲ့ဒီခေတ်ကြီးမှာယောက်ျားယူတယ်ဆိုပြဿနာရှိတယ်ဒီခေတ်မှာယောက်ျားယူတယ်ဆိုလို့ရှိရင်စနိုက်ကြော်နှိုက်တယ်တို့ဘာလို့ဆိုပြီးပုံမွင့်လင်းလင်းပြောလို့ရတယ်အဲ့ဒီခေတ်မှာကတော့ပါရဲ့ဟို
ယောက်ျားလိုချင်တဲ့ယောက်ျားကိုကြိုက်နေတယ်ဆိုတဲ့လူကခင်ဗျာပါဇက်ပိတ်နေရတာအဲ့တော့ဘာလုပ်ရလဲငါ6သွားမှန်သိမှာဆိုတော့အကုန်လုံးနဲ့လိုက်ပြီးတဲ့အောင်နေရတာခင်ဗျားနဲ့ကျွန်တော်နဲ့တဲ့သွားတယ်ဆိုလို့ရှိရင်ဟာငိမ့်ငိမ့်ကတော့မိမ9ယောက်ယူတယ်ခင်ဗျားဘယ်လျှောက်ပြောတော့မလဲမသိကြအောင်ဆောင်းနေတာပေါ့အဲ့ဒီခက်ကအဲ့လိုမျိုးအဲ့တော့တကုံတရာကနေပြီးတော့ရန်သူကိုမိတ်ဆွေလောက်ရတယ်ပြောတာနဲ့သိရမလားဟာငါတို့ကနိုင်ငံရေးမှာပါအကုန်ဆွဲသုံးတယ်ခင်ဗျားတို့ရွှေမြုပ်တွေလောက်တဲ့ဦးဝင်းငိမ့်ရှိတယ်အစ္စလမ်ဘာသာဝင်ကြားပါငိမ့်ရဲ့သားတွေခင်ဗျားတို့အစ္စလမ်ဘာသာဝင်ထဲမှာဟိုမိုပေါ့ဘယ်လိုပြောမလဲဆိုတော့လိန်တူချစ်တဲ့သူကိုခင်ဗျားတို့လက်ခံအဲ့တော့အဲ့ခင်မှာ तू ကဦးဝင်းငိမ့်က तू ထုတ်ပြီးတော့သုံးတာပေါ့ဘယ်လိုသုံးလဲရန်သူကိုမိတ်ဆွေလောက်ရမှာပေါ့ဦးဝင်းငိမ့်6နေမှန်းသိတယ်ဦးဝင်းငိမ့်လူငယ်လေးတွေနဲ့အိတ်နေမှန်းသိတယ်ခင်ဗျားသူ့မုန်းတဲ့လူများလို့ရှိရင်ဟေးဝင်းငိမ့်ကတော့ကွာဟိုကောင်နဲ့အိတ်နေတယ်ဝင်းငိမ့်ကတော့ဒီကလေးကိုဆွဲစားတယ်ရှောက်ပြောလိုက်လို့ရှိရင်ခင်ဗျားကလည်းသူဝင်းငိမ့်ဒုက္ခရောက်မှာပေါ့လူပတ်ဝင်းကျင်ထဲမှာဒီကောင်ကြီးကအချောက်ကြီးကွာဒီကောင်ကြီးကဟိုဟာလုတ်တယ်ကွာဒီဟာလုတ်တယ်ကွာအဲ့တော့ तू ကဘာလုတ်လဲရန်သူကိုမိတ်ဆွေလောက်ရတာပေါ့ तू ရန်သူများလို့မရဘူးအဲ့ဒါမျိုးသူ့ရဲ့ပုံကိုရေးအကာအကွယ်ယူတဲ့ဟာကိုနိုင်ငံရေးထဲမှာဆွဲသုံးတာအဲ့ဒါမျိုးတွေမသိပြန်နဲ့ခင်ဗျားတို့ဘယ်လိုသွားပြီးတော့အလုပ်လုပ်မလဲဟာသိမ့်ဖေမြစ်ကပြောတယ်ပေါ့သူတို့နဲ့မနိုင်သူတို့နဲ့ပေါင်းပေါ့ဟာသိမ့်ဖေမြစ်ကပြောတယ်ပေါ့သိမ့်ဖေမြစ်ဆိုတာသတင်းစာဆရာကြီးကနိုင်ငံရေးမှာဖြစ်တယ်သိမ့်ဖေမြစ်ကပြောတယ်သူတို့နဲ့မနိုင်သူတို့နဲ့ပေါင်းသိမ့်ဖေမြစ်ဆိုတဲ့ကောင်သခင်တန်းထုံးတို့လည်းခင်ဗျာတောထဲမှာသွားပြီးတော့ဟိုဘယ်လိုပြောမလဲဟိုဒုက္ခခံနိုင်တာမဟုတ်ဘူးလေစောက်ယူစောက်ပေါ်လို့ကောင်မှ तू က तू စိတ်တက်ပြောင်းပြီးတော့တည်ရမှာဟိုသူတို့နဲ့မနိုင်သူတို့နဲ့ပေါင်းဆိုပြီးပြောတဲ့ဟာကိုခင်ဗျားတို့ကယူပြီးတော့သုံးပြီးတော့ငါတို့ကပူးတိုက်တယ်လို့ပေါင်းတိုက်တယ်လို့ရှောက်ပြောလို့ရတဲ့ကိစ္စမှမဟုတ်တာအဲ့တော့ဆရာနာရှင်ကအရန်ပြောတာပေါ့ဆရာနာရှင်ကအရန်ပြောတာပေါ့အဲ့တော့ဒီဟာတွေခဏထားပေါ့အဲ့တော့ဒီအာနာရှင်ဘာလုပ်မလဲဆိုတာကိုကဖတ်တာအာနာရှင်ဘာလုပ်မလဲဆိုတဲ့ဟာကိုဖတ်တာတဲ့တစ်ချက်မင်းအောင်လိုက်ဘာစဉ်းစားမလဲသူ့ကိုယ်သူကင်ကြုံဦးလို့သူ့ဟာသူထင်နေမှာမင်းအောင်လိုက်သူ့ကိုယ်သူကင်ကြုံဦးလို့သူ့ဟာသူထင်နေမှာဟာဆဒမ်ဟူစိန်ကတော့ဟေးဟိုဘယ်လိုပြောမလဲဆိုတော့အမေရိကန်တို့ဟိုလူတွေဝင်တိုက်လို့ဆဒမ်ဟူစိန်ကတော့ပြေးရတာငါနောက်မှာသိရမှာရုရှားနဲ့တရုတ်နဲ့ရှိနေတယ်ငါကင်ကြုံဦးလို့နေနိုင်တယ်ဆိုပြီးမင်းအောင်လိုက်မစဉ်းစားဘူးလို့ခင်ဗျားတို့စဉ်းစားလို့ရလို့လားဒီတော့ဒီမင်းအောင်လိုင်းဘာလုပ်မလဲဆိုတဲ့ကိစ္စကိုကစဉ်းစားဖို့လိုတယ်မင်းအောင်လိုင်းတို့ရှိရဲ့အားနည်းချက်တွေကိုကဖော်ထုတ်ဖို့လိုတယ်ဒီစစ်တရောင်းစားတွေစစ်ခွေးတွေစစ်ဗိုလ်တွေရဲ့အားနည်းချက်ကိုကဖော်ထုတ်ဖို့လိုတယ်စစ်တပ်နဲ့ကိုနဲ့ရန်ငါစီးပြတ်ဖို့လိုတယ်စစ်တပ်ကကောင်တွေကဘလို့အပေးယူတွေလုပ်ပြီးတော့နိုင်ငံရခြားမှာရှိနေတဲ့ကောင်တွေကိုဘလို့မျိုးစီယုံထားလဲနိုင်ငံရခြားမှာရှိနေတဲ့ကောင်တွေကိုဘလို့မျိုးအခွင့်အရေးတွေပေးထားလဲငါနဲ့အတူတူနေငါအိမ်ဘေးပတ်ဝန်းကျင်မှာရှိတဲ့စစ်တပ်ကကောင်ကငါဘာလုပ်နေတယ်ဆိုတာကိုသတင်းပေးလေစစ်တပ်ဘာလုပ်နေလဲမင်းအောင်လိုင်းဘာလုပ်နေလဲဆိုတဲ့ဟာကိုကျွန်တော်တို့ကဖတ်တတ်ဖို့အရေးကြီးတယ်သတင်းဌာနတွေလည်းပုံမလင်းလေးပြောတာကျွန်တော်တို့ရှီကဖိုးပြောခြင်းတွေကိုကြီးပဲမေးမနေနဲ့စစ်တပ်ကကောင်တွေမပြောဘူးဆိုလို့ရှိရင်ကျွန်တော်တို့ကဒီမေးခွန်းမေးချင်တာစစ်တပ်ကကောင်တွေမပြောတာဆိုတဲ့ဟာကိုပြည်သူလူထုသိအောင်ပြောဖို့လိုတယ်အခုကသတင်းဌာနကကောင်တွေကလည်းလူလေသိပ်လုပ်တယ်ကျွန်တော်တို့က confirm ဖြစ်အောင်ဇော်မင်းထွန်းကိုမေးပါတယ်ငမဲလုံးကိုမေးပါတယ်ငမဲလုံးမဖြေပါဘူးမင်းတို့မေးမဲ့မေးခွန်းကငမဲလုံးကိုမင်းတို့ဘာမေးမလဲဆိုတဲ့မေးခွန်းကိုမင်းတို့တည်တည်ချာချာပြောဖို့လိုတာပြည်သူလူထုသိဖို့လိုတာခမားတို့သတင်းတောက်တွေစစ်တပ်ကိုဘာမေးမလဲဆိုတဲ့မေးခွန်းကိုပြည်သူတွေသိဖို့လိုတာစစ်တပ်ကဖြေစရာမလိုဘူးခမားတို့သတင်းတောက်တွေလူလဲလာမလုပ်နဲ့သူများတွေကိုလှုပ်လို့ရတယ်ကျွန်တော်တို့ကိုလှုပ်လို့မရဘူးခမားတို့စစ်တပ်ကိုဘာမေးခွန်းမေးမလဲဆိုတဲ့ဟာပြည်သူသိဖို့လိုတယ်ခမားတို့စောက်ရေးပပါတဲ့ကိစ္စတွေစစ်တပ်အကြိုက်မေးမဲ့မေးခွန်းတွေကိုပြည်သူတွေသိအောင်ချပြဖို့လိုတယ်ခင်ဗျားတို့ဥပမာသတင်းဌာနတစ်ခုကိုပြောမယ် VOA ပေါ့ VOA တန်းလွင်ထုံးဆိုတဲ့ကောင်ဘာကောင်လဲလူတိုင်းသိတယ် VOA ရဲ့ဌာနမှုတန်းလွင်ထုံးကစစ်တပ်သတင်းပေးနော်ဖြစ်ကောင်းဖြစ်လိမ့်မယ်မင်းအောင်လိုင်းကိုချင်းသူရဲကောင်းဘုရားကြီးပေးတဲ့အချိန်မှာတန်းလွင်ထုံးရဲ့အင်ဒရူးငွေကျုံးလျံဆိုတဲ့ကောင်ကြီးကလက်ခုပ်တီးပြီးတော့ချီကျူးကြတာထောက်ခံကြဟုတ်ပြီဒါတန်းလွင်ထုံး
ဒါ VOA ရဲ့ဌာနမှုတန်းလွင်ထုံးကိုပြောအဲ့တော့တန်းလွင်ထုံးနဲ့မင်းအောင်လှိုင်နဲ့ကြားထဲမှာဘလို့အဆက်အသွယ်ရှိလဲမင်းအောင်လှိုင်ကတန်းလွင်ထုံးကိုဘာတွေနော်ဘာတွေပေါ့ပြောထားလဲတန်းလွင်ထုံးကနေပြီးတော့အခု VOA မှာရှိတဲ့သတင်းဌာနမှာရှိတဲ့သတင်းသမားတွေရှိတယ်အဲ့ဒီသတင်းသမားတွေကဣတင်စာမောင်နဲ့ဆက်သွယ်ပဲတေစာဆန်းနဲ့ဆက်သွယ်မယ်ဆိုတော့ဖုန်းနံပါတ်တွေကိုတန်းလွင်ထုံးကယူပြီးတော့မင်းအောင်လှိုင်ကိုမပေးဘူးလို့ဘသူအာမခံလဲဒါကတန်းလွင်ထုံးတယောက်ပဲရှိသေးတယ်တန်းလွင်ထုံးအောက်ကဝင်းမင်းဆိုတဲ့ကောင်ကအောင်သူငိမ့်တို့မင်းစင်တို့အောင်နိုင်ဦးတို့နဲ့အတူတူပဲလက်နက်ကင်တော်လန်ရေးကိုပျက်စီးအောင်လုပ်သွားတဲ့အထက်မှာအောင်နိုင်ဦးတို့ဝင်းမင်းတို့အောင်နိုင်ဦးတို့အောင်သူငိမ့်တို့ကထိတ်ဆုံးပါ ABSDF ကရဲဘော်တွေကကရင်ပြည်နယ်ကနေဟုတ် KNU ကပေးတဲ့ထမင်းကိုစားနေတယ်ဒုက္ခတဲ့ထဲမှာစံတန်းစီးနေတယ်လက်နက်ကင်တော်လန်ရေးကိုယုံကြည်နေတယ်အောင်နိုင်ဦးတို့အောင်သူငိမ့်တို့ဝင်းမင်းတို့ကနိုင်ငံခြားခရီးမသွားအောင်မှာဆိုလို့လက်နက်ကင်လမ်းစဉ်ကိုဆွန့်လွတ်တယ်ကျွန်တော်တို့ ABSDF ကလက်နက်ကင်လမ်းစဉ်ပြတ်သွားအောင်လုပ်တဲ့အထဲမှာအောင်သူငိမ့်အောင်နိုင်ဦးဝင်းမင်းဒီလူတွေထိတ်ဆုံးမှာပါတယ်ကျွန်တော်တို့ရဲဘော်တွေကျွန်တော်အဲ့ချိန်ရဲဘော်ဘဲကလော့ဒုက္ခတဲ့စကားမှာကျွန်တော်တို့စန်တန်းစီပြီးစားနေတာ ABSDF ကကျွန်တော်တို့အဲ့ချိန်မှာဘတ်90တောင်မှလစာပေးတာမဟုတ်ဘူးဒါပေမဲ့သူတို့ခရီးသွားဖို့အတွက်အမေရိကန်သွားမယ်ပြင်သစ်သွားမယ်ဂျာမနီသွားဖို့အတွက်သူတို့ကလက်နက်ကင်လမ်းစဉ်ကိုစွန့်ပြီးတော့ proposal တင်တာ ABSDF ကတနက်တောင်မကင်တော့ပါဘူးဆိုပြီးတော့နိုင်ငံတကာမှာ proposal တင်ပြီးတော့သူတို့ကိုကြိုးအတွက်သူတို့လုပ်သွားတာဘန်ကောက်မှာယုံကြီးတွေဖွင့်တယ်နိုင်ငံရချောင်းကိုသွားတယ်ပြီးသွားရင်စကားပြောရင် UG လုပ်တယ်ပြောတယ်နောက်ဝင်းမင်းဆိုတဲ့ကောင်ကအဲ့သိမ့်စိတ်အစိုးရလက်ထက်မှာနော်ဝင်းမင်းအောင်သူငိမ့်အောင်နိုင်ဦးပြီးသွားလို့ရှိရင်မင်းစော်ဦးပေါ့ဒီလို၄ယောက်နဲ့သူတို့ကသူတို့လုံနေတာပြီးသွားရင်အဲ့ဒီကောင်ကဘာမှရှိနေလဲအခု VOA ရဲ့သတင်းဌာနမှာ VOA သတင်းဌာနမှုတယောက်ကခင်ဗျသတင်းတောက်တယောက်စ조사ပန်းစားနဲ့ရှားဖွေထားတဲ့ကိုတေစာဆန်းရဲ့ဖုန်းနံပါတ်ကိုတန်းလွင်ထုံးကချက်ချင်းတောင်းလို့ရတယ်ဒါကိုတေစာဆန်းတို့ဣတင်စာမောင်တို့အခုရှိနေတဲ့လူတွေဟာနေတတ်ထိုင်တတ်ပြီးတော့ပြည်သူလူထုကအကာအကွယ်ပေးထားလို့ဒီလူတွေလုံခြုံနေတာ VOA ကခင်ဗျအကုန်သတင်းတွေပေးနေတာမင်းအောင်လှိုင်အဲ့တော့မင်းအောင်လှိုင်ရဲ့လူက VOA မှာရှိတယ်မင်းအောင်လှိုင်ရဲ့လူက RFA မှာရှိတယ်မင်းအောင်လှိုင်ရဲ့လူက BBC မှာရှိတယ်ဒီတော့ကျွန်တော်တို့အရေးတော်ပုံလုပ်နေတဲ့လူတွေအင်တာဗျူးတဲ့အခါမှာသေးသေးချာချာစဉ်းစားတတ်ဖို့လိုတယ်ငါတို့ဖုန်းနံပါတ်သတင်းတောက်ရသွားလို့ရှိရင်မင်းအောင်လှိုင်ရသွားပြီဆိုတော့ကိုကာကွယ်ဖို့အတွက်သေးသေးချာချာကြိုပြီးစဉ်းစားထားဖို့လိုတယ်အဲ့ဒါပုံမြင်နေမဟုတ်ဘူးခမားရဲ့ဖုန်းနံပါတ်ကိုသတင်းတောက်ရသွားပြီဆိုမင်းအောင်လှိုင်ရှိမှအဲ့ဒီဖုန်းနံပါတ်ရှိနေပြီဆိုတာခမားသိဖို့လိုတယ်မရဘူးဆိုရင်တော့မှခမားသေးသေးချာချာကိုစဉ်းစားထားဖို့လိုတယ်ဒီဖုန်းနံပါတ်ကအမေရိကန်လဲလိုချင်တယ်ကိုတေစာဆန်းရဲ့ဖုန်းနံပါတ်ကိုအမေရိကန်လဲလိုချင်တယ် CIA လဲလိုချင်တယ် FBI လဲလိုချင်တယ်အမေရိကန်သမ္မတကတော့ပါရဲ့ဂျိုးဘိုင်ဒန်အောင်လိုချင်တယ်အခုခေတ်ကြီးမှာအကုန်လုံးကစမတ်ဖုန်းတွေသုံးနေတာနော်စမတ်ဖုန်းတွေသုံးနေတဲ့အတွက်ခမားတို့ရဲ့ဒီဖုန်းဆက်တဲ့နေရာကို2မိနစ်ဟိုခေတ်တော့ဆိုလို့ရှိရင်2မိနစ်သူ့ကိုပြောခိုင်း3မိနစ်သူ့ကိုပြောခိုင်းဆိုပြီးတော့မှလုံနေကြမလို့ခမားဖုန်းပြောပြီးတော့1မိနစ်အတော်အတွင်းမှာပဲစက္ကန့်30အတော်အတွင်းမှာခမားရဲ့တီနေရာကိုပြအဲ့ဒီနေရာကိုပိုက်စိတ်တိုက်ပြီးတော့လိုက်လို့ရှိရင်ခမားကိုအချိန်မရွေးမိသွားနိုင်တဲ့အနေအထားမျိုးရှိတယ်အဲ့တော့ကိုကဖုန်းနံပါတ်ကိုတစ်ချိန်လုံးပြောင်းနေဖို့လိုဒါကြောင့်မလို့မင်းအောင်လှိုင်စစ်ခွေးသဖိုက်ရဲ့အတွေးအခေါ်ကိုကျွန်တော်တို့ကဖတ်ဖို့လိုတယ်ဗမာတွေအများစုကဘာလုပ်လဲဆိုတော့ကြေးတန်းတိုက်တာများတယ်ဒီစစ်တပ်ကကောင်တွေကလည်းကြေးတန်းတိုက်တာများတယ်ဘယ်လိုကြေးတန်းတိုက်လဲအခုဂါဇာမှာကလေးတွေသေးနေတာပဲမင်းတို့အမေရိကန်ဘာလုပ်လဲမင်းတို့ကုလသမဂ္ဂဘာလုပ်လဲဆီးရီးယားမှာပြည်သူတွေပြေးနေတာပဲမင်းတို့ကုလသမဂ္ဂဘာလုပ်မင်းတို့ကုလသမဂ္ဂဘာအကာအကွယ်ပေးလဲအာဆတ်ကိုမင်းတို့ဘယ်လိုတိုက်မြောက်ကိုရီးယားမှာပြည်သူတွေငတ်နေတာပဲမင်းတို့ကုလသမဂ္ဂကဘာလုပ်လဲမင်းတို့ဘာလုပ်လဲစစ်တပ်ကကောင်တွေအကုန်လုံးကကြေးတန်းတိုက်တယ်အဲ့ဒီလိုကြေးတန်းတိုက်ဖို့အတွက်အင်ဒရူးကိုကျုံးလျံလို့ကောင်းမျိုးတွေပေါ့ချင်းသစ္စာပေါက်တွေပေါ့
ကိုတိုင်းရင်းသားဆိုပြီးတစ်ချိန်လုံးပြောတယ်တိုင်းရင်းသားလို့ပြောရင်အခွင့်အရေးရပိုရတယ်ဘာဖြစ်လို့လဲဗမာလူမျိုးတွေရဲ့လူမျိုးကြီးဝါဒကမပြောက်သေးလူမျိုးကြီးဝါဒကမပြောက်သေးတဲ့အခါကျတော့မွေးရပါတိုင်းရင်းသားအခွင့်အရေးကိုဒီကောင်တွေကတေးသေးချာချာအသုံးချတယ်မွေးရပါတိုင်းရင်းသားအခွင့်အရေးကိုဒီကောင်တွေကတေးသေးချာချာအသုံးချတယ်စစ်တပ်ကလည်းအဲ့ဒီမွေးရပါတိုင်းရင်းသားအခွင့်အရေးကိုတေးသေးချာချာအသုံးချတယ်အခု UNG ကလည်းမွေးရပါတိုင်းရင်းသားအခွင့်အရေးကိုတေးသေးချာချာအသုံးချတယ်မွေးရပါတိုင်းရင်းသားအခွင့်အရေးဆိုတာဘာလဲဆိုတော့ဒီလူတွေရဲ့စိတ်ဓာတ်ကကချင်2ယောက်ကမွေးလို့ကချင်ဖြစ်တာပေါ့ကချင်ဖြစ်ဖို့အတွက်ဆိုလို့ရှိရင်ကချင်ပြည်နယ်ကိုချစ်ရမယ်ကချင်ရိုးရာကိုချစ်ရမယ်ကချင်တိုင်းရင်းသားတွေရဲ့အခွင့်အရေးကိုချစ်ရမယ်အဲ့ဒီလိုကချင်ရိုးရာကိုချစ်ရမယ်ကချင်ပြည်နယ်ကိုချစ်ရမယ်ကချင်ရိုးရာအမွေနှစ်ကိုချစ်မယ်ဆိုလို့ရှိရင်ဗမာတွေကဘာထပ်ပြီးတော့ခမရကိုတစိတ်ကမလဲဆိုတော့ဒီကောင်ကကချင်အစွန်းရောက်ဘယ်လိုပြောမလဲဆိုတော့တိုင်းရင်းသားအစွန်းရောက်ဆိုပြီးတော့သူတို့တစိတ်ကဒါပေမဲ့ဗမာတွေနဲ့ပေါင်းတဲ့အခါကျရင်သူတို့ကဘာပြအောင်လဲဟာမင်းတို့ချင်းစလိုင်းအင်ရုံကိုကျုံးလျံဆိုတဲ့ခွေးတောင်စားကငါတို့ဗမာတွေနဲ့ပေါင်းနေတာမင်းတို့ချင်းတွေအကုန်လုံးကငါတို့ဗမာတွေကိုထောက်ခံတယ်ဆိုပြီးစစ်တပ်ကသုံးတယ်အခု UNG ကလည်းသုံးတယ်မိုင်းဝန်းခံတိုင်းဆိုတာကရင်กว่าမင်းတို့ကရင်တွေအကုန်လုံးကငါတို့ UNG ကိုထောက်ခံတယ်ဆိုပြီးသုံးဒီလိုမျိုးပေါ့ကျွန်တော်တို့ကတေးသေးချာချာဒီစစ်တပ်ကဘာလုပ်မလဲမင်းအောင်လိုင်းစစ်တောင်စားပေါ့မင်းအောင်လိုင်းစစ်ခွေးတတိုက်မင်းအောင်လိုင်းနဲ့စစ်ခွေးတတိုက်ကဘာလုပ်မလဲဆိုတာကိုကျွန်တော်တို့ကတေးသေးချာချာလိုက်ပြီးတော့ဖတ်တတ်ဖို့လိုတယ်သူတို့စိတ်ကိုခင်ဗျားတို့ဝင်ကြည့်လို့မရဘူးသူတို့100%ဘာလုပ်မလဲဆိုတာကျွန်တော်တို့ဝင်ကြည့်လို့မရဘူးဒါပေမဲ့သူတို့ရဲ့အတွေးခေါ်တွေအယူအဆတွေလုံပုံကိုင်ပုံတွေကိုကျွန်တော်တို့က90%လောက်တေးသေးချာချာဖတ်တတ်ဖို့လိုတယ်တေးသေးချာချာလေ့လာနိုင်ဖို့လိုတယ်တေးသေးချာချာသုံးသပ်နိုင်ဖို့လိုတယ်စစ်ခွေးတွေဘာလုပ်မလဲဆိုတဲ့ကိစ္စကိုတေးသေးချာချာသုံးသပ်နိုင်ဖို့လိုတယ်ဒီတော့90%ရဖို့ဘာဖြစ်လို့အခက်ခဲရှိလဲခွေးယူဆိုတာဘယ်လမ်းကိုသွားမယ်ခွေးယူဆိုတာဘယ်နေရာကိုကိုက်မယ်ခွေးယူဆိုတာဘာလုပ်မယ်ဆိုတာကျွန်တော်တို့မသိတဲ့အတွက်ခြံစည်းရိုးရှိတဲ့အိမ်တော့ခွေးယူဝင်လို့မရဘူးဟဲ့ခြံစည်းရိုးရှိတဲ့အိမ်တော့ခွေးယူဝင်လို့မရဘူးဟဲ့ဆိုတဲ့အတွေးအခေါ်ကိုကျွန်တော်တို့ကတေးသေးချာချာဖတ်ဖို့လိုတယ်ဒါကြောင့်မလို့ KNU မှာဆိုတပ်မ9ဦးစစ်တပ်ကမဝင်ရဲဘူးကျွန်တော်တို့ရဲ့အတွေးခေါ်တွေကတေးသေးချာချာကိုပြက်သားဖြစ်ဖို့လိုတယ်ရန်ငါစီးပြတ်ဖို့လိုတယ်ဗမာစစ်တပ်မှာကောင်းတဲ့ကောင်မရှိတော့ဘူးကောင်းတဲ့လူတွေအားလုံးဟာ CDM ကိုရောက်လာတယ်ကောင်းတဲ့လူတွေအားလုံးဟာစစ်တပ်ကထွက်ပြေးလာတယ်ဒီတော့ကျွန်တော်ပြောနေကြစကားအတိုင်းပဲလွန်ခဲ့တဲ့အနှစ်20ကျော်ကလည်းပြောတယ်အခုအချိန်လည်းကျွန်တော်ပြောတယ်ခွေးယူကိုစိတ်ကူးတဲ့နိုင်ငံကြီးကျွန်တော်တို့လုပ်လို့မရဘူးဒီခွေးကယူနေပြီဒီခွေးကယူနေပြီတွေးသမျှမြင်သမျှအားလုံးကိုကိုက်နေပြီခင်ဗျဘလို့စေးကူမှာလဲစေးကူလို့ရောဒီခွေးယူကိုစေးကူလို့ရောဒီခွေးကပြန်ကောင်းသွားမှာလားဒီခွေးယူကိုစေးကူလို့ရှိရင်ဘသူကစေးထိုးမှာလဲဘသူကဖမ်းပေးမှာလဲဘသူကကုန်ကြစိတ်ခံမှာလဲအောင်ဆန်းစုကြည်လမ်းစဉ်ဟာလုံးဝမအောင်မြင်ဘူးအကြမ်းမဖက်ရေးလမ်းစဉ်ဟာဘလို့မအောင်မြင်ဘူးအကြမ်းဖက်ရေးလမ်းစဉ်အောင်မြင်တယ်ဆိုလို့ရှိရင်နေဝင်းနဲ့လဲဆွေးနွေးဖို့လုပ်ခဲ့တာကွန်မြူနစ်ပါတီကလူတွေကဆွေးနွေးဖို့လုပ်ခဲ့တာအကြိမ်ကြိမ်တန်းရွှေဆိုရလက်ထက်မှာလဲဆွေးနွေးဖို့လုပ်ခဲ့တာအကြိမ်ကြိမ်သိန်းစိန်ဆိုရလက်ထက်မှာလဲဆွေးနွေးဖို့လုပ်ခဲ့တာအကြိမ်ကြိမ်ဘာတွေအောင်မြင်ခဲ့သလဲအဲ့တော့ခမားတို့ဘာလုပ်မှာလဲဆွေးနွေးရေးလို့ခမားတို့ပြောနေတာခမားတို့ရှေ့မှာဆွေးနွေးခဲ့တဲ့သူတွေအများကြီးပဲဘာတွေအောင်မြင်ခဲ့သလဲတစ်ချက်လောက်ပြခမားတို့ရှေ့မှာဆွေးနွေးပွဲလုပ်နေတာမဟုတ်ဘူးခမားတို့ရှေ့မှာဆွေးနွေးခဲ့တဲ့သူတွေဘာတွေအောင်မြင်ခဲ့သလဲတိုင်းပြည်အခြေအနေဘာတွေပြောင်းလဲခဲ့သလဲစစ်တပ်အုပ်ချုပ်ခဲ့တဲ့အတွက်တိုင်းပြည်ဟာဘာတွေများဘယ်လိုပြောမလဲကမ္ဘာအလယ်မှာဘယ်လိုရှိခဲ့သလဲအိမ်နီးချင်းနိုင်ငံတွေမှာဘယ်လိုရှိခဲ့သလဲခင်ဗျားတို့မိဘဘိုးဘွားတွေပိုင်ခဲ့တဲ့မြေတွေအားလုံးဟာဘယ်သူတွေပိုင်နေပြီလဲအခုဗမာပြည်မှာတထေးလုံနေတယ်ဆိုတဲ့လူငယ်တွေရှိတယ်အသက်40အောက်တွေကိုယ့်ဘာသာကိုပတ်စံရှာပြီးတော့ချမ်းသာတဲ့ကောင်ဘယ်နှယောက်ရှိလို့လဲမိဘအိမ်ကို
ရောင်းပြီးတော့သိတယ်မလားဟိုးခါတော့မိဘတွေကလွန်ခဲ့တဲ့နှစ်ပေါင်းရာကနန်းချီပြီးတော့ဝယ်ခဲ့တဲ့အိမ်လေးတွေရောင်းပြီးတော့ခင်ဗျတိုက်ခန်းတက်နေပြီးတထေးလုံနေတဲ့ကောင်တွေကြီးပဲဗမာပြည်မှာကိုယ့်အင်ကိုအားနဲ့ကိုလှုပ်ပြီးတော့ချမ်းသာလာတဲ့လူငယ်ဆိုတာမရှိသလားခင်ဗျားတို့အခုပူးတိုက်မယ်ပြောတယ်ပူးတိုက်တဲ့လူတွေဘာဖြစ်သွားလဲအခု21ရက်နေ့မှာနိုင်ငံရေးပါတီတွေတွေ့မယ်ပြောတယ်ခင်ဗျားတို့သွားမယ်နိုင်ငံရေးပါတီတွေအားလုံးကဘာပြောထားခဲ့သလဲ2008အခြေခံဥပဒေဖြတ်သိမ်းရေးအခုခင်ဗျားတို့ကိုခေါ်တွေ့တဲ့အခါကျတော့2008အခြေခံဥပဒေအောက်မှာပဲခေါ်တွေ့တာမဟုတ်ဘူးလားခင်ဗျားတို့လူထုကိုဘာတွေဂရီပေးထားခဲ့သလဲရွေးကောက်ပွဲမှာခင်ဗျားတို့မဲနိုင်သည်ဖြစ်စေရွေးကောက်ပွဲမှာမဲမနိုင်သည်ဖြစ်စေခင်ဗျားတို့ကအခုပြည်သူလူထုနဲ့အတူတူရပ်တည်ရမှာမဟုတ်ဘူးလားအခုပြည်သူပါတီလို့ပြောတဲ့ကိုကြီးတို့ပါတီပေါ့ကိုကြီးတို့ပါတီကပြည်သူပါတီပြည်သူကစစ်တပ်နဲ့ဆွေးနွေးဖို့အတွက်ခင်ဗျားတို့ကိုအခွင့်အရေးပေးထားလားခင်ဗျားတို့နိုင်ငံရေးသမားခင်ဗျားကိုခင်ဗျားနိုင်ငံရေးသမားလို့ပြောလို့ရှိရင်ခင်ဗျားနိုင်ငံရေးသမားခင်ဗျားဆုံးဖြတ်ချက်နဲ့ခင်ဗျားသွားတွေ့တာမဟုတ်ဘူးလားခင်ဗျားအဖွဲ့အစည်းရဲ့ဆုံးဖြတ်ချက်နဲ့ခင်ဗျားတို့သွားတွေ့တာပြည်သူလူထုရဲ့ဆုံးဖြတ်ချက်မဟုတ်ဘူးခင်ဗျားတို့ဟာပြည်သူလူထုကိုအတုံးချနေတယ်ဆိုတာခင်ဗျားတို့ကိုခင်ဗျားတို့ဝန်မခံရဲဘူးလားခင်ဗျားတို့ရွေးကောက်ပွဲ2020ရွေးကောက်ပွဲမှာခင်ဗျားတို့ဝင်တော့ပြည်သူကိုအကျိုးပြုပါမယ်ပြောတာခင်ဗျားတို့ရွေးကောက်ပွဲနိုင်မနိုင်ပြည်သူကိုအကျိုးပြုရမှာခင်ဗျားတို့တာဝန်နေမဟုတ်ဘူးလားဒါကြောင့်မလို့ကျွန်တော်ပြောနေတာခင်ဗျားတို့စစ်တပ်ကဘာလုပ်မလဲဆိုတာအာဏာရှင်တွေဘာလုပ်မလဲဆိုတာကိုကျွန်တော်တို့ကဖတ်တတ်ဖို့လိုတယ်မင်းအောင်လိုင်းမှာဘာလမ်းရှိသေးလဲဘသူကလမ်းဖွင့်ပေးလို့ရလဲကုလသမဂ္ဂကနေပြီးတော့ဟဲ့အောင်မင်းအောင်လိုက်မင်းရိုဟင်ဂျာတွေကိုတတ်ထားတာငါခွင့်လွတ်တယ်ဆိုပြီးကုလသမဂ္ဂကပြောမယ်နေဘယ်နေ့ရှိမလဲဘယ်နေ့မှမရှိဘူးအမေရိကန်သမ္မတဂျိုးဘိုင်ဒန်ပြောရဲလားဟဲ့အောင်မင်းအောင်လိုက်မင်းရိုဟင်ဂျာတွေကိုတတ်ချင်သလောက်တတ်လိုက်မင်းចောင်းသားတွေကိုတတ်ချင်သလောက်တတ်လိုက်ငါခွင့်လွတ်တယ်လို့ပြောတိုင်းအမေရိကန်သမ္မတဂျိုးဘိုင်ဒန်ခွင့်လွတ်တယ်ပြောတိုင်းဗမာပြည်သူတွေကခွင့်လွတ်မလားအသက်ဆုံးရှုံးသွားတဲ့နော်မိဘတွေကခွင့်လွတ်မလားဒီတော့ကျွန်တော်တို့ကသတင်းဌာနတွေပဲဖြစ်ဖြစ်ဘာပဲဖြစ်ဖြစ်ကျွန်တော်တို့ဘက်ကဒီ UNG ဘာလုပ်နေလဲကျွန်တော်တို့သိပ်ပြီးတော့မေးစရာမလိုဘူး CRPH လို့ဘာလုပ်နေလဲမေးစရာမလိုဘူးမင်းတပ်ကပြည်သူစစ်တွေဘာလုပ်နေလဲလာမေးစရာမလိုဘူးချင်းကာကွယ်ရေးတပ်ဦးဘာလုပ်နေလဲမင်းတို့လာမေးစရာမလိုဘူးမင်းတို့စစ်တပ်ကိုမင်းတို့ဘာမေးမှာလဲစစ်တပ်ကိုမင်းတို့ဘာပြောချင်တာလဲမင်းတို့သတင်းတောက်တွေငါတို့ကိုစစ်တပ်ကဖြေတာမဖြေတာခဏထားစစ်တပ်ကိုမင်းတို့မေးမဲ့မေးခွန်းတွေငါတို့ပြည်သူကိုသိအောင်မင်းတို့တစ်ချက်ပြောပြလေမင်းတို့ VOA ကစစ်တပ်ကိုဘာမေးမှာလဲမင်းတို့ VOA သတင်းတောက်တွေကစစ်တပ်ကိုဘာမေးမှာလဲအဲ့ဒီမေးခွန်းပဲငါတို့သိကျင်တာဇော်မဲလုံးဖြေတာမဖြေတာမင်းအောင်လိုင်းဖြေတာမဖြေတာမင်းတို့အဲ့ဒါငါတို့နဲ့မဆိုင်ငါတို့ပြည်သူတွေစစ်တပ်ကဘာလုပ်မယ်ဆိုတာသိဖို့အတွက်မင်းတို့မေးရဲလားမင်းတို့ပြောရဲလားမင်းတို့လှုပ်ရဲလားဆာကူရာဟဲဟူပါပေါ့နော်စာရုံးနာရာပေါ့အဲ့လိုမျိုးဖြစ်နေတာမင်းတို့စစ်တပ်ကဘာလုပ်မယ်ဆိုတဲ့ဟာကိုမင်းတို့မမေးရဲဘူးမင်းတို့မပြောရဲဘူးမင်းတို့ငါတို့ပြည်သူတွေရှိကနေပြီးတော့အခုတိုင်းရင်းသားလက်နက်ကင်အဖွဲ့အစည်းတွေဘာလုပ်မလဲဆိုပြီးတော့မင်းတို့ဘာလုပ်လဲမင်းတို့သတင်းနှိုက်ပေးနေတာအဲ့ဒီသတင်းတောက်တွေသတင်းနှိုက်ပေးနေတယ်ဆိုတဲ့ကိစ္စကိုကျွန်တော်တို့တော်လှန်ရေးအဖွဲ့အစည်းတွေကသေသေးချာချာသိဖို့လိုတယ်ကျွန်တော်ပြောတာရှင်းရှင်းလေးရဲ့မင်းတို့ VOA သတင်းဌာနပဲဖြစ်ဖြစ် RFA ပဲဖြစ်ဖြစ်မျက်စိမှာပဲဖြစ်ဖြစ် DBB ပဲဖြစ်ဖြစ်ဗိုလ်ချုပ်မူကြီးမင်းအောင်လှိုင်သေးပေါက်ပြီးပြီလားဝင်းချုံနေလားအဲ့ဒီမေးခွန်းကျွန်တော်တို့မေးဖို့ဒါကိုစစ်တပ်ကမဖြေဘူးဆိုတဲ့ဟာကိုကျွန်တော်တို့ပြည်သူသိဖို့လိုတာမင်းအောင်လှိုင်ကငါသေးပေါက်တာမင်းတို့နဲ့ဆိုင်လားကွာငါဆိုင်လားကွာဆိုပြီး तू ဖြေတာမဖြေတာကိုကျွန်တော်တို့သိကျင်တာမဟုတ်ဘူးမင်းတို့သတင်းတောက်တွေကဘာမေးလဲမင်းတို့ပြည်သူလူထုအတွက်မင်းတို့ဘာမေးပေးမှာလဲအဲ့ဒီမေးခွန်းကအရေးကြီးတာဒါကြောင့်မလို့အခုထပ်ပြီးတော့ကျွန်တော်ပြောမယ်ကျွန်တော်တို့ပြည်သူလူထုနဲ့အတိုက်အခံတွေဟာမင်းအောင်လိုင်းတို့ဒီစစ်အာဏာရှင်တွေကိုဖတ်တတ်ဖို့အရေးကြီးတယ်စစ်အာဏာရှင်တွေကို analyze လုပ်ဖို့ဘယ်လိုပြောမလဲဆိုတော့တေးသေးချာချာလေ့လာစောင့်ကြည့်ဖို့လိုတယ်ကျွန်တော်တို့လက်နက်ကင်တော်လှန်ရေးအဖွဲ့အစည်းတွေကျွန်တော်တို့ဒီမိုကရေစီအဖွဲ့အစည်းတွေ
ကျွန်တော်တို့အဖွဲ့အစည်းတွေဘာဆက်လုပ်မလဲဘာလုပ်မလဲဆိုတဲ့ဟာကိုအောင်နိုင်ဦးတို့ဝင်းမင်းတို့မင်းစင်တို့ဝင်းမင်းတို့နော်ဒီလူတွေကနေပြီးတော့စစ်တပ်ကိုတန်တောင်းတင်းနေပြီးသားဟာငိမ့်ညအောင်ဆိုတဲ့ကောင်ကတော့စစ်တပ်နဲ့ဒီကောင်ဘလို့မှပေါင်းမှာမဟုတ်ဘူးငိမ့်ညအောင်မှာရန်ငါစီးပြတ်ထားတယ်ဒီကောင်ကတော့ငါတို့စစ်တပ်ကနေပြီးတော့ဘလို့မှစီးယုံလို့ရမှာမဟုတ်ဘူးဒီကောင်ကတော့ငါတို့ဘလို့မှပါဇက်ပိတ်လို့ရမှာမဟုတ်ဘူးမင်းစင်တို့အောင်နိုင်ဦးတို့ဝင်းမင်းတို့အကုန်လုံးကကိုယ့်ကိုတီးထားတဲ့အခါသူတို့ကသွားပြီးသတင်းတင်ပေးပြီးသားကျွန်တော်တို့ဘာလုပ်မလဲဆိုတဲ့ဟာကိုမင်းစင်တို့အောင်နိုင်ဦးတို့ဝင်းမင်းတို့တန်းလွင်ထွန်းတို့က90%လောက်ဖတ်လို့ရတယ်ဒါပေမဲ့စစ်တပ်ဘာလုပ်မလဲဆိုတာကိုကျွန်တော်တို့90%ဖတ်တာလားအဲ့ဒီမှာတွေကကျွန်တော်တို့က90%အားနည်းနေတယ်အဲ့ဒီအားနည်းချက်တွေကိုကျွန်တော်တို့တည်တည်ချာချာပြင်ဖို့လိုတယ်အခုဆိုလို့ရှိရင်ကျွန်တော်တို့ဘက်ကပြင်းလာတယ်မင်းတို့လေရင်နဲ့ဘုံကျဲရင်ငါတို့ကလေရင်ခွေးကိုလောင်ချာနဲ့ပြစ်မယ်နော်ကျွန်တော်တို့တော်လန်ရေးဖွဲ့စည်းတွေကအခုအချိန်မှာပြင်းလာတယ်မင်းတို့ငါတို့ကိုဘုံကျဲရင်ငါတို့ကမင်းတို့လေရင်ခွေးတွေကိုလောင်ချာနဲ့ပြစ်မယ်ကျွန်တော်တို့25%တိုးတက်လာတယ်အခုစစ်တပ်ကရေလမ်းကြောင်းပေါက်နေတယ်အဲ့ဒီရေလမ်းကြောင်းကိုကျွန်တော်တို့ထပ်ပြီးတော့ဖြတ်စည်းနိုင်လို့ရှိရင်25%ကျွန်တော်တို့ထပ်ပြီးတော့တိုးတက်မယ်စိတ်ကန်းတွေကိုပုံခွဲပါအခုရန်ကုန်မှာရှိနေတဲ့စိတ်ကန်းတွေနော်ကျွန်တော်ခွဲခိုင်းလို့စစ်တပ်ကခွဲရင်လေကျွန်တော်ကျင်းတတ်တယ်ရန်ကုန်စိတ်ကန်းတွေအေရှားရောပုဂ္ဂလိကစိတ်ကန်းတွေဘာတွေသဘောမထားနဲ့ဒီပင်လယ်ရေကြောင်းလမ်းတစ်ခုကစစ်တပ်ကိုအခုအချိန်မှာ60%လောက်အကျိုးပြုနေတာလေရင်ပြန်ကြီးနဲ့ခင်ဗျဆန်းတန်ချိန်2000တက်သေးလို့ရှိရင်အခါသဲနေရမှာသင်မောနဲ့ဆိုလို့ရှိရင်စံတန်ချိန်2000ကတစည်းတဲ့နဲ့သွားတယ်ဒီရေချောင်းလိုင်းကိုကျွန်တော်တည်တည်ချာချာထိန်းချုပ်နိုင်ဖို့လိုတယ်ဒီကုံတင်ကုံထွက်တွေအကုန်လုံးကိုကျွန်တော်တို့တည်တည်ချာချာဖြတ်စည်းနိုင်ဖို့လိုတယ်ထိန်းသိမ်းနိုင်ဖို့လိုတယ်နိုင်ငံခြားသင်မောတွေဗမာပြည်ရဲ့ဝင်းမလာနိုင်အောင်လုပ်ဖို့လိုတယ်ပင်လယ်ဝမှာမရက်နိုင်အောင်လုပ်ဖို့လိုတယ်မွန်လေးဟာဘွားဒါကြောင့်မလို့ကျွန်တော်တို့တည်တည်ချာချာပြောလို့ရှိရင်နော်ကျွန်တော်တို့အခုတည်တည်ချာချာတွက်ဖို့လိုတဲ့ဟာကမင်းတို့သတင်းတောက်တွေငါတို့ရှိရသတင်းမနှိုင်းနေကျွန်တော်တို့ဘက်ကလည်းတည်တည်ချာချာပြင်ဆင်ဖို့လိုတယ်မင်းတို့သတင်းတောက်တွေငါတို့ရှိရသတင်းမနှိုင်းနေမင်းတို့စစ်တပ်ကိုဘာမေးမလဲဆိုတဲ့မေးခွန်းလောက်ပဲစစ်တပ်ကဖြေစရာတစ်ခုမှမလုပ်ဘူးနော်စစ်တပ်ကဖြေစရာတစ်ခုမှမလုပ်ဘူးမင်းတို့သတင်းတောက်တွေစစ်တပ်ကိုဘာမေးမလဲဆိုတဲ့မေးခွန်းလောက်ကိုပဲငါတို့ပြည်သူတွေသိအောင်ပြောကျွန်တော်တို့ကတော့ဇော်မဲလုံးကိုခမရတို့စစ်တပ်ဘတော့အပြစ်အခတ်ရက်မလဲចောင်းသားတွေကိုတတ်တာပေါ့ဘတော့ရက်မလဲဆိုတဲ့ကိစ္စဇော်မဲလုံးဖြေစရာမလိုဘူးမင်းတို့သတင်းတောက်ကမေးမယ်ဆိုတဲ့မေးခွန်းကိုငါတို့ပြည်သူတွေကိုချပြမင်းတို့ပြည်သူဘက်ကပါတယ်ဆိုရင်မင်းတို့သတင်းတောက်တွေပြည်သူဘက်ကပါတယ်ဆိုရင်ကျွန်တော်တို့ကတော့ဗျာဇော်မဲလုံးကိုចောင်းသားပြည်သူတွေကိုတတ်နေတာစစ်တပ်ကတတ်နေတာဘတော့ရက်မလဲဆိုတာကျွန်တော်တို့ကမေးမလို့လောက်တာပါဇော်မဲလုံးကမဖြေပါဘူးစစ်တပ်ကဖအံမှာတထေးတွေကိုဖမ်းပြီးတော့နော်3,200လောက်ပြန်ပေးဆွဲနေတဲ့ကိစ္စဘတော့အဖြေပေါ်မလဲအဲ့ဒီလောက်ကလေးပဲမေးပြစောက်ရေးမပါတဲ့စကားတွေနဲ့သတင်းတောက်တွေလည်းဂွင်လာမရိုက်နဲ့ကျွန်တော်ပြောတာကနှစ်ပေါင်း30ကျော်ကျွန်တော်သိသိချာချာစောင့်ကြည့်လေးလာမင်းတို့စိတ်ဝင်းဆိုလဲမေးတယ်စိတ်ဝင်းရတဲ့ဖြည့်ချင်းသားတွေရှောက်ဖြည့်အကုန်ရှောက်ပြီးတော့စစ်တပ်ကသတင်းတွေကြိုဦးအဲ့မှာပိတ်စရာတွေရှိရင်ပိတ်စိုးစရာတွေရှိရင်ဆိုကျွန်တော်တို့ပဲခံဒါမျိုးတွေကိုကျွန်တော်တို့တည်တည်ချာချာပြင်ဖို့လိုတယ်အာနာရှင်တွေဘာလုပ်မလဲဆိုတဲ့လမ်းကြောင်းတွေကိုကျွန်တော်တို့ကြိုတွေးနိုင်ဖို့လိုတယ်ဒါဆိုလို့ရှိရင်ကျွန်တော်တို့တော်လန်ရဲ့အားနည်းချက်တွေကိုတဖြည်းဖြည်းနဲ့ပြင်းစင်နိုင်ပြီးတော့အောင်ပွဲရတဖြည်းဖြည်းနဲ့နီးကပ်လာမယ်လို့ပြောရင်းနဲ့ညီကုန်းချုပ်ပါတယ်ကျွန်တော်ကျေးဇူးအများကြီးတင်ပါတယ်ကျွန်တော်ငိမ့်ညောင်းအောင်မှာစီမံလို့ခေါ်ပါတယ်လက်ဓာတ်ကိုဒေါင်းတင်အကောင်းတွေတိတ်မြင်ပြီးမနက်ဖြန်တစ်ပတ်စင်ကာပူကိုကျော်တက်မယ်ဆိုတဲ့မျှော်လင့်ချက်တွေနဲ့ NLD ကိုမဲပေးခဲ့တဲ့သေမထုနေမထုစီမံလိမ့်ကန်ရတဲ့ပြည်သူလူထုကြီးခင်ဗျာဒါကကျွန်တော်ရဲ့အရင်ဆုံးပြောတဲ့ဆောင်ပုဒ်ပါလက်ဓာတ်ကိုဒေါင်းတင်အကောင်းတွေတိတ်မြင်ပြီးမနက်ဖြန်တစ်ပတ်စင်ကာပူကိုကျော်တက်မယ်ဆိုတဲ့မျှော်လင့်ချက်တွေနဲ့ NLD ကိုမဲပေးခဲ့ကြတဲ့သေမထုနေမထုစီမံလိမ့်ကန်ရတဲ့ပြည်သူလူထုကြီးခင်ဗျာငိမ့်ညောင်းအောင်Facebook မှာပြောလို့မရဘူးဆိုရင်လည်းအားပေးကြတဲ့ဖိုးဖိုးဖွားဖွားတွေရှိတယ်အဲ့ဒီဖိုးဖိုးဖွားဖွားတွေကို YouTube
အများကြီးတင်ပါတယ်ဂျိတ်လန်ဒူဝါဖဲ့ grind အဝါပေါ့သူ့ဟောအဖေလို့မခေါ်ရင်လည်းသူကပြဿနာရှိသေးတယ်အဲ့ဒါမျိုးပေါ့အဲ့တော့ဝမ်ဘောင်မြူးရှာနီဟောင်ဖဲ့ grind ဆောရအိုင်ရောနော်ဝမ်ဘောင်အမျိုးအနွယ်တွေအားလုံးကိုလည်းကျေးဇူးအများကြီးတင်ပါတယ်အရင်မှလည်းကျေးဇူးအများကြီးတင်ပါတယ်ဘွားဟိုဦးယူဟောင်ဘောနော်ဘယ်လိုလဲကျွန်တော်မှားလို့ရှိရင်ခွန်းပါကျေးဇူးအများကြီးတင်ပါတယ်ကျွန်တော်လည်းသွားစရာတစ်ချက်ရှိလို့ပါနေ့ကင်းကြတော့မှပြန်တွေ့ပါမယ်ညနေကျရင်ပြန်တွေ့ပါမယ်ကျွန်တော်ငြိမ်းချမ်းအောင်ပါ